ပရိသတ်တို့ရေမင်္ဂလာပါဗျဇာလံကောင်းများကိုတင်ဆက်ပေးမယ့်အချိန်ကိုရောက်ရှိလို့လာပြီဖြစ်ပါတယ်အခုတစ်ခါတင်ဆက်ပေးမယ့်ဇာလံလေးကိုလည်းခံစားနားဆင်ပေးကြပါအောင်ခင်ဗျာကျွန်တော်ကတော့ပုံမှန်တင်ဆက်သူမျိုးတီဟာကိုဖြစ်ပါတယ်ခင်ဗျာမြကြီးနာမျိုးမှာဂျွန်လာဆိုရင်တော့တင်းင်းသီးပေါ်ချင်းဖြစ်ပါတယ်ဂျွန်လာမှာဆလို့တိနံပွဲရုံများမှာကုန်တင်ကားကြီးများကတင်းင်းသီးအိတ်ကြီးများနဲ့အရှိုးရှိုးလာချကြပါတယ်အဲ့ထဲမှာတော့အခုံမခွာရသေးတဲ့တင်းင်းသီးများပါရှိပါတယ်။ဂျွန်လာနဲ့ဇူလိုင်လမှာတင်းင်းသီးလိုင်လိုင်ပေါ်ချိန်ဖြစ်ပါတယ်။တင်းင်းသီးကိုပြည်မမန္တလေးကိုပို့တဲ့အခါအခုံခွာပြီးပို့ရတာရှိသလိုအခုံမခွာဘဲနဲ့ပို့ရတာလည်းရှိပါတယ်။ဝယ်ရုံနဲ့မှာတော့တင်းင်းသီးအခုံခွဲရတဲ့အလို့သမားများစွာရှိကြပါတယ်။တင်းင်းသီးတစ်လုံးကိုအခုံခွာကပြားရှစ်စေဒါမှမဟုတ်တစ်ချက်ရပါလိမ့်။နှစ်တဝင်းအဲ့တစ်လုံးမှာတင်းင်းသီးအကြီးသေးရွယ်စားပေါ်မူတည်ပြီးတော့အလုံးကြီး3000ကနေ3500အထိပါတတ်ပါတယ်။တင်းင်းသီးကိုဒီဒေသမှာတော့အထက်ကအားဖြင့်အမျိုးအစား၄မျိုးခွဲခြားထားပါတယ်။စာသေးစာလက်စာကြီးနဲ့ခမောက်ဆိုပြီး၄မျိုးရှိပါတယ်။စာသေးနဲ့စာလက်မှာစီးပြီးတော့ရောင်းမှန်းလာပါတယ်။စာကြီးကတော့စီးပင်စီးတော်ညလေစာသေးစာလက်တော့မရှိပါ။စာကြီးကခမောက်သီးရွယ်စားများရှိပါတယ်။ခမောက်သီးကတော့အရွယ်အကြီးဆုံးဖြစ်ပြီးအသီးမှာအပုထင်များပါပါတယ်။သူကလည်းစားလို့ကောင်းတဲ့အသီးဖြစ်ပါတယ်။တင်းင်းသီးပေါ်ချိန်မှာတော့ပွဲရုံများမှာတင်းင်းသီးခုန်ခွဲတဲ့အလုပ်သမားများကိုနေဆိုင်ညဆိုင်နှစ်ဆိုင်ခွဲရပြီးခွဲခန့်ရသည့်အထိအလုပ်များလေးရှိပါတယ်။တင်းင်းသီးကတော့ပြည်မခေါ်မန္တလေးကိုအများဆုံးတင်ပို့ရပါလေ။ပြည်မကအမများရင်များသလောက်အခုန်ခွဲကြသူများမှာအလုပ်များကြပါတယ်။ပြိမကိုပို့ရင်အခုံခွာပြီးမှပို့ရတာကများပါလေအခုံခွာထားတဲ့အခါပို့ထိုးသည့်အပုတ်သီးတို့ကိုအလွယ်လေးရွေးထုတ်ပြီးပိန်နိုင်တာကြောင့်ဖြစ်ပါလေတင်းင်းသည့်အခုံခွာရသည်မှာလွယ်တော့မလွယ်ပါအင်မတန်လက်သွက်တဲ့လုံနေကြအလုံးသမားတယောက်မှတနေ့ကိုအလုံးရင်8000နဲ့10000ကျားခွဲနိုင်ပါလေတစ်လုံးကိုတစ်ချက်နဲ့တွက်ရင်တော့8000 10000ခန့်နှိမ့်တွက်စီပါလေတချို့အသက်ကြီးတဲ့အလုံးသမားတွေကတော့4000 5000လောက်သာရကြပါလေအောင်တော်မူတိနံပွဲရုံမှာအသက်30အရွယ်မအိအီဖြိုးကတင်းင်းသီးအခွန်ခွဲတဲ့အလုပ်ကိုဝင်ပြီးလောက်ကင်နေပါတယ်။အိအီဖြိုးကခုနှစ်နှစ်အရွယ်သမီးတစ်ယောက်ရှိပြီးလင်သားဖြစ်သူနဲ့အိမ်တော်ကွဲနေသည်မှာ3နှစ်ကျော်ရှိပြီဖြစ်ပါတယ်။သမီးလေးရဲ့နာမည်ကတော့စင်သူထက်ဖြစ်ပါတယ်။အခုကအိအီဖြိုးတို့တားမိကအသက်59နှစ်အရွယ်ရှိတဲ့မိခင်ကြီးနဲ့တူပွဲရုံနဲ့နှမိုင်နေပါဝေးတယ်ဗမာရက်ကွက်တစ်ခုမှာအိမ်ကနေထိုင်ပါတယ်။ပွဲရုံကတော့ဆိုင်ကနေအသွားပြန်လောက်ပါလေ။အီဖြိုးမှာမိခင်နဲ့သမီးကိုရရအလုံးနဲ့ရှောက်ဖွေလုတ်ကန်ကျွေးနေရသူဖြစ်ပါလေ။တင်းင်းသီးအခွန်ခွဲတဲ့အလုံးမရှိရင်တော့တခြားအလုပ်ကိုလုပ်တယ်။သူမကသမာအာဇီဝချတဲ့အလုပ်ကိုစံမရွေးသူဖြစ်ပါလေ။အီဖြိုးရဲ့သမီးလေးစင်သူထက်ကတော့ခြူကြသူတယောက်ပါ။မကြာခဏဖျားနာတတ်တယ်။အထူးသဖြင့်တော့မြကြီးနာမျိုးရဲ့ဆောင်းရည်တည်နဲ့တည့်ဟန်မတူပါ။စင်သူထက်ကစောင်းဝင်လေတိုင်းချားလီရှိပါလေအဖွားဖြစ်သူနဲ့အနေများတဲ့ဇင်သူထက်မှာတခြားကလေးများနဲ့မတူကိုခံအားနည်းသူတယောက်ဖြစ်တယ်တခါတည်းရန်ဇင်သူထက်ဖျားရင်အီအီဖြိုးမှာနေဘက်အလုံးမစင်းနိုင်ပါဇင်သူထက်ကိုဆိုင်ငယ်ပေါ်တင်ပြီးစီပေးကန်းကိုတွားရရှာပါလေအဲဒီကမျိုးမှာတော့အီအီဖြိုးတယောက်နေဘက်မှာအားလို့ညာတိုင်းဆင်းရလေရှိပါလေနေဘက်အလုံးဆင်းရတာနဲ့ညာဘက်အလုံးဆင်းရတာကမတူပါညာဘက်ကအလုံးပိုတွင်းပါလေညာဘက်ဆိုတော့ငင်းစရာမိုးစရာဘာမှမရှိပါအလုပ်ကသာဖိပြီးတော့လုပ်ဖြစ်ပါတယ်ည9နာရီလောက်ကနေညလေ2နာရီထိခွဲရင်တော့အနည်းဆုံးအလုံး8500တော့ခွဲလို့ပြီးပါတယ်တစ်ခါတရံ1000ထိပြီးတာလည်းရှိပါတယ်မနက်4နာရီလောက်မှာအိမ်ကိုပြန်နိုင်ပါတယ်အဲ့ဒီလိုညတိုင်းဆင်းတဲ့အခါအီအီဖြိုးကမိုးလင်းဈေးလို့ခေါ်တဲ့တက်ကုန်းအနီးကဈေးလေးကိုဝင်ပြီးတော့မနက်စာချက်ပြုတ်ရဲ့အသီးနှံအသားငါးတော့ကိုဝင်ရောက်ဝယ်လေးရှိပါတယ်တချို့ကတော့မိခွက်ဈေးလို့ခေါ်ကြပါတယ်။အရင်ကဈေးတွေကမိခွက်ထုံပြီးရောင်းချရတဲ့ဈေးပီးဖြစ်တာကြောင့်ခေါ်ဆိုကြဟန်တူပါလေ။အခုတော့လေလျှက်စစ်အာသွင်မိသည့်မိချောင်းများနဲ့လင်းထိန်လို့နေပါလေ။အဲ့ဒီဈေးလေးကမနက်9နာရီလောက်ခရဲကရောင်းနေ။တာငါချက်ဥတို့အပြင်လက်ဆက်တတိထန်တို့ကိုဈေးချုံချုံနဲ့ဝယ်ယူနိုင်ပါလေ။ဈေးနဲ့သူမနေတဲ့ရက်ခွက်ကတိတ်တော့မဝေးပါ။စမနစ်သာသာခံဆိုင်ငယ်စီးရင်တော့ရောက်ပြီဖြစ်ပါလေအဲဒီဈေးရဲ့အနောက်ဘက်မှာန
နှစ်ချင်းခရိယံကြောင်းလည်းရှိပါတယ်။အဲ့ဒီကြောင်းရဲ့ရှိကနေနေ့စဉ်ဖြတ်သားဖြတ်လာပြုရပါတယ်။အဲ့ဒီကြောင်းကတင်းယုတ်စရာတော့မှအလွန်ကိုသဘောကောင်းသူဖြစ်တယ်။ကလေးများကိုလည်းချစ်တတ်ပါတယ်။ဘွဲတော်ရက်တွေမှာကလေးများကိုမုတ်တွေပေးဝယ်လေးရှိတယ်။ဤဖြိုးနဲ့သမီးဖြစ်သူကတင်းယုတ်စရာတော့ကမုတ်ဝယ်တဲ့အခါတိုင်းဝင်ပြီးတန်းစီလေးရှိကြပါတယ်။အဲ့ဒါကြောင့်လည်းအကြခဏမုတ်ပေးဝတ်တဲ့တင်းဟုတ်စရာတော့နဲ့အီဖြိုးတို့သားမိမှာမျက်မှန်းတက်မိနေုံသာမကရင်းနှီးနေကြပါလေ။ချစ်စရာကောင်းလာတဲ့သမီးလေးစင်သူထက်ကိုတင်းဟုတ်စရာတော့ကကောင်းစွာမှတ်မိနေပါလေ။စင်ရနှဘာဟန်ရှိတဲ့အီဖြိုးတို့သားမိရဲ့အခြေအနေကိုလည်းသုံးသပ်မိဟန်လည်းတွေ့ပါလေ။ပြီးခဲ့တဲ့ခရစ်စမတ်နေ့ကတင်းဟုတ်စရာတော့ကစင်သူထက်ကိုမွေးဖအရောက်တစ်ခုကိုတကူတကလက်ဆောင်ပေးခဲ့ပါသေးတယ်။အီဖြိုးတို့သားမိကတော့ဘုရားဘာသာဝင်များဖြစ်ကြပါလေ။တော်တော်လေခရိယံတင်ယုံစီရော်နဲ့မိသားစုပေါ်မှာရင်းနှီးခင်မိနေကြသည်မှာအဆန်းတော်မဟုတ်ပါ။တန်ရှင်းဖြူစင်တဲ့မြေတားကိုပေးတော်သူကစစ်မှန်တဲ့မြေတားကိုပြန်ပြီးရတတ်တဲ့သဘောပင်ဖြစ်လိမ့်မယ်ထင်ပါလေ။ဇူလိုင်လရဲ့လလယ်နေ့တနေ့မှာအီဖြူကအောင်တော်မူတည်နံပွဲရုံမှာညဆိုင်တင်းချင်းသည်ခုန်ခွဲနေပါလေ။အခြေအပြင်းတော့ည12နာရီထိုးပြီးဖြစ်ပါလေ။အီဖြူရဲ့ရှေ့မှာလေအခုခေါ်ပြီးသားတင်းချင်းသည်လုံးများပုံလို့နေပါလေ။အရေးတော်အပြည့်ဆိုရင်တော့9000ကျော်ခန့်ပဲရှိလိမ့်မယ်ဖြစ်တယ်။အီဖြိုးငါတို့ဒီနေ့စောပြန်မလို့အဲ့ဒါနင်ပြန်လိုက်ပါလား။တရက်ကွက်ထဲအတူနေတဲ့မတ်သူစာနဲ့မအီခန်ကလှမ်းပြီးမေးလိုက်ခြင်းဖြစ်ပါလေ။ခါတိုင်းဆိုရင်တော့အီဖြိုးကသူ့နဲ့အတူတူပြန်နေရဖြစ်ပါလေ။ဟင်းကျမမလိုက်သေးဘူးအမ။တင်းချင်းသည်ကအခုမှ9000ကျော်ပဲခွဲပြီးသေးတာ။ဆက်ပြီးခွဲလိုက်အောင်မယ်။အေးပါဒါဆိုလဲငါတို့ပြန်နေမယ်အေးဤသမီးစင်တူထက်ရောတက်သားရဲ့လားဟုတ်ကဲ့အမအဖျားကကြောက်သွားပါပြီညနေကစေကန်းကပြန်ကလေးကတော်တော်ကိုတက်သားနေပြီနနက်ပြန်တော့စေကန်းတစ်ခေါက်ထပ်ပြီးပြလိုက်အောင်မယ်အေးညီမလဲဤသမီးစေကန်းပေါ်နေပဲမလွယ်ဘူးနော်ဒီလိုပဲပေါ့အမရေသူနေကောင်းရင်တော့လေလောအပ်ခါလေးကပို့ပါတယ်မသူစားနဲ့မအိခိုင်ကညနေ၄နာရီထိုးကြတဲ့ကအခုခွဲတာဆိုတော့တရက်ကို1000ဘူးလောက်ပြီးသွားပြီဖြစ်ပါလေ။အီဖြိုးကတော့နေမကောင်းတဲ့သူသမီးငယ်ကိုစိတ်တိုက်ရစံပြုတ်တိုက်ရနဲ့လူမမာကိုပြုစုနေရတာဆိုတော့ည9နာရီထိုးပြီးမှပွဲရုံကိုနောက်ကျပြီးတော့ရောက်ခဲ့ပါလေ။အဲဒါကြောင့်လေည12နာရီထိုးပြီးမှအီဖြိုးကအလုံးရေ9000ကျော်သာအခုခွဲပြီးသေးခြင်းဖြစ်ပါလေ။သူမတက်ကတော့ငွေ3000ချက်ဆိုရင်လည်းမနှဲဘူးမို့1000ဖြစ်အောင်ထပ်မံခွဲရပါဦးမယ်။သူများပြန်လို့လိုက်ပြီးပြင်ရင်လို့မရပါ။အဲဒီလိုနဲ့သူမတယောက်မနက်3နာရီခွဲ4နာရီလောက်ထိတင်းင်းသီးကိုအခွန်ဆက်ပြီးခေါ်နေခဲ့ပါလေ။အဲဒီလိုနဲ့ပဲသူမအတွက်အလုံးရင်အဆောင်ပြေတော့ဓာတ်ကိုတိမ့်နေ။ပွဲရုံကဥတင်ဥပင်တေးနှူးလာပြီးဖြစ်ပါလေ။ဥတင်ဥကမနက်အစောကြီးဝင်လာတတ်တဲ့တင်းင်းသီးကုံကားများကိုဆောင်းဆိုင်ရန်အတွက်မနက်အစောကြီးထားရပါလေ။အိမ်မုံစုဖောင်းနဲ့ထလာတဲ့ဥတင်ဥကတခြားသောအခွန်ခွဲသူတွေကိုမတွေ့လို့ဟဲ့အီဖြူသူစားတို့ကပြန်သွားကြပြီလားဟုတ်တယ်ဦးလေးရေသူတို့ကည12နာရီခန့်ကပြန်သွားကြပြီကျမကတော့အခုမှခွဲပြီလေဦးတင်ဦးကအခုခွာထားတဲ့တင်းင်းသီးပုံကိုကြည့်ပြီအေးပတ်စံတစ်ခါလေးယူသွားအီဖြူရေမန္တလေးကအော်ဒါတွေထပ်ပြီးရောက်တယ်နောက်နေ့ထိကြရင်လေညတိုင်းလာပြီးဆင်းပေးအောင်နော်အီဖြူကလည်းပြုံးလိုက်ပြီးတော့စိတ်ချဦးလေးရေဦးလေးကမဆင်းနဲ့ဆိုရင်တော့ဆင်းရအောင်ပဲအခုရပိုင်းကလေးဆေးဖို့နဲ့အကုန်ချကများတယ်လေတဘောမတော်ကောင်းတဲ့ဦးတင်ဦးကအေးပါပတ်စံလိုရင်းလဲဦးလေးကိုပြောဦးလေးကြိုသုံးထုတ်ပေးပါမယ်ညီတို့လိုအလုပ်ပေါ်သက်သာရှိတဲ့လူကအရှာသားဟဲ့အီဖြူကလည်းဦးတင်ဦးထံမှတနည်းသည့်ခွန်ခွာက1000ချက်ကိုထုတ်ယူပြီးဆိုင်ကယ်နဲ့ပြန်လာခဲ့ပါလေအချိန်ကမနက်4နာရီဆိုတော့လမ်းမှာအတော်လာမရှိသလောက်ရှင်းလင်းနေပါလေဒါပေမဲ့ကြောက်စရာမရှိပါ။သူမအနေနဲ့ဒီလမ်းကတွားနေလာနေကြဖြစ်ပါတယ်။အပြန်လမ်းခုလက်မှာတက်ကုန်းစေးကိုဝင်နေ။တက်ကုန်းစေးကမုံမလင်းငင်တဲကဖွင့်တဲ့မုံမလင်းစေးဖြစ်ပါတယ်။အဲ့ဒီတက်ကုန်းစေးကလက်လက်ဆက်ဆက်တီးနံမျိုးစုံရတယ်။အဲ့ဒါအပြင်ငပိငချောင်းနဲ့အသားငါးများလည်းရပါတယ်။ငါအစိသားနဲ့တီးနံတချို့ကိုဝယ်လိုက်ပါလေ။ဆိုင်ကယ်ရှေ့ချင်းနောက်မှာထည့်ပြီးအိမ်ကိုမောင်းပြီးပြန်ခဲ့ပါတယ်။စေကထွက်မှာအီဖြူရဲ့နားထဲမှာငွေပေါင်းတဲ့တချင်ချင်းကိုစပြီးကြားရပါတယ်
သူမလက်ကြည့်တော့လေဘာကူးမှမတွေ့ရပါငွေပေါင်းတန်ဆိုတာကကချင်အမျိုးသမီးများဝတ်စင်တဲ့ရိုးရာဝတ်စုံမှငွေပေါင်းတန်ကိုဆိုလိုခြင်းဖြစ်ပါလေအတန်ကတော့သူမဆိုင်ငယ်စည်းနေစဉ်ပြက်တောင်းပြက်တောင်းကြားရခြင်းဖြစ်ပါလေစက်တိုက်ဖက်ပေါ်နေခြင်းမဟုတ်ပါဆိုင်ငယ်စည်းစဉ်လေတိုးရီလာအတန်ကိုကြားနေရပြီးဘာကူးမှမမြင်ရလို့လားမသိဤဖြိုးတယောက်ခန္ဓာကိုယ်မှာချက်သိမှုကြီးများထလာခဲ့ပါလေသူမဆိုင်ငယ်ကိုသတိနံမောင်းရင်ပဇာမဖះစာကိုတီတို့ရွတ်ဆိုလိုက်ပါလေ။ဤဖြူကအရင်ကတခါမှတဲချောက်တာမခံခဲ့ရဘူးပါ။အခုဟာကသူမဆိုင်ငယ်ဘေးကနေလိုက်လာတယ်လို့ဆိုင်ငယ်နောက်ကနေလိုက်လာတယ်လို့ငွေမောင်းတန်ကပြက်တောင်းပြက်တောင်းထွက်ပေါ်နေပါလေ။ဤဖြူတယောက်ကိုလိုကိုဘကိုခက်ဆစ်ဆစ်ရွတ်ဆိုပြီးမျက်လုံးကိုရှင်းရှင်းထားကဆိုင်ငယ်မောင်းနေပါလေ။နှစ်ချင်းခရိယံကျောင်းရှိကိုရောက်တော့ငွေမောင်းတန်ကပျောက်ကွယ်သွားတယ်။ဒါပေမဲ့သူမရဲ့နားထဲမှာတော့တဟင်းဟင်းနဲ့ညည်းတာလို့လို့တက်ပြင်းချတာကြီးတခုကိုဆက်ဆက်ကြားလိုက်ရပါတယ်။ဤဖြိုးတယောက်အဲ့ဒီတန်ကိုကြားလာနေနောက်ပင်လှည့်မကြည့်ရတော့ပဲဆိုင်ကယ်လီဘာကိုဆွဲကာအရှိန်မြင့်လို့မောင်းပြေပါတော့တယ်။နောက်နေ့ညများမှာဤဖြိုးတယောက်ထဲမပြန်ရဲလို့မတူသားတို့နဲ့ပြန်ရပါတယ်။သို့တော်မတူသားတို့ကနေဆိုင်ကိုပြောင်းပြီးစင်းနေရများမှာဤဖြိုးတယောက်ထဲပြန်ရပြန်ပါလေ။မသူစားတို့လိုအဖော်များနဲ့ပြန်ရတဲ့ရက်မှာအဲ့ဒီငွေမောင်းတန်ကိုမကြရပါ။ဤဖြိုးတယောက်ထဲပြန်တဲ့ရက်မှာသာငွေမောင်းတန်ကကပ်ပြီးပါလာတတ်ပါလေ။ဤဖြိုးကဗုဒ္ဓဘာသာဖြစ်တဲ့အလျောက်ရထားတဲ့ဘုရားစာများရွတ်ဖတ်ခြင်းအများတန်းပေးဝေခြင်းတို့ကိုပြုလုပ်ပါလေ။တိုးတော့အဲ့ဒီငွေမောင်းတန်မှာပြောင်းမတော်ဘဲနဲ့ခဝေးဝေးကနေလိုက်ပါလာသလိုအတန်ပေးပြီးခြောက်လန့်တတ်ပါလေ။ဘုရားသာရွတ်တဲ့အခါခါတိုင်းလိုနင်းနီးကက်ကက်ကနေလိုက်ပါလာခြင်းမရှိပါဘူး။ခဏခဏအချောက်ခံရပါများလာတော့သူမတစုံတရာကိုသတိထားမိသွားခဲ့ပါလေ။အဲဒါကတော့ဤဖြိုးရဲ့ဆိုင်ကနှစ်ချင်းခရိယံဖျားเจ้าအနည်းကိုရောက်တဲ့အခါတိုင်းငွေမောင်းတန်ကရက်တန်သွားပြီးတော့တရေကနေရခဲ့ခြင်းပင်ဖြစ်ပါလေ။ခရိယံဖျားเจ้าကိုလုံးတဲ့အခါအဲ့ဒီငွေမောင်းတန်လေးကိုမကြရတော့ပါ။အဲ့ဒီလိုနဲ့တညမှာတော့ဤဖြိုးတရာမနေ့၄နာရီထိုးပြီးစအချိန်ဆိုင်ကစီးပြီးပြန်လာခဲ့ပါလေ။တကုံစီအလွန်လမ်းနောက်ဘက်ကအပင်အိုကြီးအောက်မှာမိမတယောက်ကကြောပီးပြီးတော့ငုတ်ထုတ်ထိုင်နေတဲ့ကိုဆိုင်ကယ်မီးအောင်နဲ့မြင်တွေ့လိုက်ရပါတယ်။လူပြက်နေတဲ့အချိန်ဖြစ်လို့အဲ့ဒီမိမရဲ့ပုံရိပ်ကိုဝါကနေမြင်လိုက်ရတဲ့အခါအသေးတုံဥတုံမင်းဖြစ်သွားပြီပါတယ်။အဲ့ဒီမိမရဲ့စပင်းမှာခုတ်ပေါ်ဝဲနေပါတယ်။ပြီးတော့ကချင်တိုင်းရင်သားရိုးရာဝတ်စုံကိုဝတ်ဆင်ထားပါတယ်။ဤဖြိုးတယောက်အဲ့ဒီမိမကိုဆက်ပြီးမကြည့်ရဲလို့မျက်နှာကိုလွှဲလိုက်ရပါတယ်။ဤဖြိုးရဲ့ဆိုင်ကယ်ကသူမမအနီးကနေဖြတ်သွားတဲ့အခါတွင်းညီနှံကြီးကိုလည်းရလိုက်ပါတယ်ဖေယားဖေယားဒီကနေ့တော့တဲရမကငါ့ကိုကိုထင်ပြပြီးခြောက်ပြီးထင်းနေသူမစိတ်ထဲမှာအဲ့ဒီလိုတွေးလိုက်ပါတယ်အဲ့ဒီနေရာကိုကြောလွန်သွားတဲ့အခါဤဖြိုးတယောက်ဆိုင်ကယ်ဘက်မှကိုတစ်ချက်ဆစ်ကြည့်လိုက်ပါတယ်အမလီဆိုင်ကယ်ဘက်မှနဲ့မှာခုနကတွေးခဲ့ရတဲ့မိမကိုမတွေ့ရတော့ပဲတစ်ဖက်ဖက်နဲ့ပြေးလိုက်လာတာနဲ့အတူသူမကြောင်းနေကြငွေမောင်းတန်လေးများကစစ်ဖြည်းဖြည်းညံစီလာခဲ့ပါလေ။ငါကိုကဝဲခမ်းမှလိုက်ဖို့ပဲ။ကဝဲခမ်းမှလိုက်ဖို့ပဲ။ကြောင်းစီစီအကွက်ကွက်အတန်ကဤဖြိုးရဲ့နောက်နောက်စီကနေထွက်ပေါ်လာခဲ့ပါလေ။ဤဖြိုးမှာဆိုင်ကယ်စီးရင်နဲ့မသိဘူးမသိဘူးငါနောက်ကိုမလိုက်ခဲနဲ့။သွား။အဲ့ဒီလိုကရုံကရင်ပြန်ပြောလိုက်ရပါလေ။ငါကိုလိုက်မပို့ရင်နင်သမီးရဲ့အသက်ကိုငါနှုတ်ပြစ်မယ်။ငါကိုကဝဲခမ်းမှလိုက်ဖို့ပဲ။ဒီတခါတော့အေးဖြိုးတယောက်အလုံးမင်းကိုထိလန့်ကြောက်ရွံ့သွားခဲ့ပါလေ။အဲ့ဒီလိုနဲ့သူမလုံးဝလှုပ်ရလှုပ်ချလိုက်ပါတော့တယ်။အဲ့ဒါကတော့နှစ်ချင်းခရိယံဖျားเจ้าဝင်းတဲ့ကိုဆိုင်ကယ်ကိုကိုဝင်လိုက်ခြင်းပါ။ကံကောင်းတယ်လို့ဆိုရပါလိမ့်မယ်။ဖျားเจ้าနဲ့ကရုံကအဆောက်အဦရှိမှခရိယံဘုန်းတော်ကြီးနှစ်ပါးကိုအစင်းသင်းတွေ့လိုက်ရခြင်းဖြစ်ပါလေ။တပါတော်ဘုန်းတော်ကြီးကဤဖြိုးတို့တာမီနဲ့ခင်မင်းနေတဲ့တိအုပ်စရာတော်ဖြစ်ပြီးခီးဆောင်အိတ်နဲ့ကြံတဘာမှာတော့ရန်ကုန်ကိုခီးထွက်မဲ့အာကန်တို့ဘုန်းတော်ကြီးတပါဖြစ်ပါတယ်။တိအုပ်စရာတော်ကပြန်မဲ့ဘုန်းတော်ကြီးကိုနှုတ်ဆက်နေခြင်းဖြစ်ပါတယ်။ခီးသွားမဲ့ဆက်စဲတွေ့လိုက်ရခြင်းပဲ။တိအုပ်စရာတော်ကဆိုင်ကဘော်ကဆင်းလာတဲ့ဤဖြိုးကိုမြင်တွေ့လိုက်ရတာနဲ့အံ့ဩသွားပါတယ်။တမီးဒီအချိန်ကြီးဘာဖြစ်လာတာလဲ။ကြောက်ရွံ့နေတဲ့ဤဖြိုးမှာ
မျက်စိမျက်နှာပြောင်းရွှန်းပြီးတော့တမီးကိုကယ်ပါအောင်ဆရာတော်တမီးနောက်ကိုတရေပါလာလို့တင်ယုံဆရာတော်ကဤဖြူမဖြေခင်ကတည်းကကျောင်းဝင်းဘက်ကိုလှမ်းပြီးကြည့်နေသည်ဖြစ်ရာတစုံတရာကိုမြင်တွေ့သွားဟန်တူပါလေဤဖြူကိုကြော်ပြီးတော့ကျောင်းဝင်းဘက်ထိခက်မှန်မှန်ရှောက်သွားလိုက်ပါလေဤဖြူမှာရန်ကုန်ပြမဲ့အာကနုဘုန်းတော်ကြီးနဲ့ကြံနေရခဲ့ပါလေတရေမကမြင့်မြတ်တဲ့ဘုရားကျောင်းဝင်းတွင်းကိုဝင်လို့ရဟန်မတူပါသူမလာရလမ်းကိုတရွေ့ရွေ့ထွက်ခွာသွားပါလေသူမထွက်ခွာသွားရလမ်းမှာတော့ခွေတချို့ကစူးစူးဝါးဝါထိုးပြီးဟောင်းနေကြပါလေ။တင်ယုံဆရာတော်ကလည်းခွေများဟောင်းတဲ့ဘက်ကိုလမ်းကြည့်လိုက်ပြီးတပြင်းငွေ့ငွေ့ချလိုက်ပါလေ။အဲဒီနောက်တင်ယုံဆရာတော်ကဤဖြိုးရှိရာကိုပြန်လာခဲ့တယ်။အကြောင်းစုံကိုမေးမြန်းပါလေ။ဤဖြိုးကလည်းသူမကြားခဲ့ရသမျှကိုတခုံးမကြံပြန်လေပြောပြလိုက်ပါလေ။အဲဒီခါမှတင်ယုံဆရာတော်ကလွန်ခဲ့သောလေးလခန့်ကဖြစ်ပျက်တဲ့ခုကိုပြန်လည်စဉ်းစားမိပြီးဤဖြိုးရဲ့နောက်ကိုလိုက်ပါလာတဲ့တရေမှကြောင့်ကိုဆက်ဆက်တွေးမိသွားခဲ့ပါလေ။တင်ယုံဆရာတော်ကလွန်ခဲ့သောလေးငါးလကဖြစ်ပျက်တဲ့ခုကြောင့်ကိုပြန်လည်ပြောပြပါရစေ။တက္ကုံစည်းအလုံးကလမ်းခွေလေးမှာဖြစ်ပျက်သွားတဲ့ရင်တိုက်မှုတစ်ခုအကြောင်းဖြစ်ပါလေ။အဲ့ဒီနေ့ကဘုရားကျောင်းမှာပွဲတစ်ခုကျင်းပနေတယ်။ကချင်ရိုးရာကားပွဲလည်းပါတယ်။အဲ့ဒီပွဲကိုလာဖို့ဖိတ်ခေါ်ခံရတဲ့အထက်မှာဆရင်ပန်ဆိုတဲ့အသက်20ဝန်းကျင်မိန်းကလေးတစ်ဦးလည်းပါတယ်။ဆရင်ပန်ကပင်ကုန်ကလေးကဆိုင်ငယ်စီကျန်းနေကွဖြစ်ချင်တော့သူကဘွဲတော်မဲ့မနဲ့မှာသူ့မကသူ့ဆိုင်ငယ်ကိုယူစည်းသွားတယ်ဈေးသွားတယ်လို့ပြောတယ်ဆိုရင်ပန်ကကဘွဲသွားရမှာမို့မြန်မြန်ပြန်ခဲ့ဖို့မှားလိုက်တယ်အဲ့ဒါကိုသူ့မကတမင်တကာအရွေးတိုက်တယ်တူပါရဲ့ကဘွဲစားမဲ့အချိန်နာနီးမှာပြန်လာတဲ့လေဆိုရင်ပန်ကလည်းဒေါသကခကြီးကြီးဆိုတော့သူ့မအိမ်ကိုရောက်တာနဲ့ရန်တွေ့တာပေါ့သူ့မကလည်းသူ့မမှန်တိတိနဲ့အလျှော့မပေးဘူးအကြည့်ပဲဆိုပြီးတော့အနိုင်ယူချင်တယ်လေအဲ့ဒီတော့ညီမနှစ်ယောက်စကားများကြတာပေါ့နောက်ဆုံးဆိုရင်ဘန်ကကောက်ဘွဲကိုအချိန်မီသွားရမှာဆိုတော့ရံဘွဲကိုရက်ပြီးဆိုင်ကယ်ကိုဒုံးပေါင်းလာခဲ့တယ်လေသူ့အမပေါ်တော့တာကမပြေသေးတော့ဆိုင်ကယ်ကိုခါတိုက်တဲ့ပုံပြီးမြန်မြန်စီးလာခဲ့တယ်အဲ့ဒီဈေးလေးအောင်နာကအခွေမှာတစ်ဖက်ကအရှင်ခပြင်းပြင်းနဲ့မောင်းလာတဲ့ထော်လာကြီးနဲ့သူ့ဆိုင်ကယ်ဝန်တိုင်းမိပြီးပွေချင်းပြီးတည်ဆုံသွားခဲ့တယ်ကွယ်ဆိုရင်ဘန်ကကောက်ဘွဲကိုရောက်ချင်ဆုံးနဲ့အခွေကိုအရှိမချော့ပဲမောင်းနေတာသိတ်ကိုမှားတယ်သူကကောက်ဘွဲကိုပဲစိတ်ရောက်နေတာလေသူကြောင့်တခြားသူတွေစောင့်နေရမှာကိုအာနာစိုးရုံနဲ့ရှာတယ်တကယ်တော့ဆိုရင်ဘန်ကကားနဲ့တိုက်ပြီးလို့သူတည်သွားတာကိုမသိသေးဘူးအဲဒါကြောင့်သူကကောက်ဘွဲခန်းမှာရှိတဲ့ဟော်ဒီဖျားเจ้าနဲ့ကိုအချင်းချင်းခါခါလာဖို့ကြိုးစားနေတာပေါ့ဒါပေမဲ့ဘဝချားသွားတဲ့သူကိုမြင့်မြတ်တဲ့ကောက်ဘွဲခန်းမှာကဘုံငွေမပြူတော့ဘူးလေဒါကိုသူကမသိချဘူးအဲ့ဒါကြောင့်သူကတရားကလိုက်ဖို့ပြီးရင်ကာဝဲခမ်းမကိုရောက်မှာပဲလို့ထင်မှတ်နေချပုံပဲအခုသမီးရဲ့နောက်ကိုလိုက်ပြီးနှောက်ရှက်နေတယ်ဆိုတာကသမီးကဖះเจ้าရှိကအမြဲတမ်းဖြတ်သွားတတ်တာကိုသူကမြင်ထားလို့ပဲဖြစ်လိမ့်မယ်အမှန်တော့နှောက်ရှက်တယ်ဆိုတာထက်သူသွားချင်တဲ့ကာဝဲခမ်းမစီကိုလိုက်ဖို့ပေးဖို့ပြောချင်ဟန်တူပါတယ်သမီးကိုပဲသူကမြင်ဘူးရောမကဘူးသမီးဥယီဖြူရဲ့သမီးငယ်ကိုလည်းသူကမြင်မှုတွေ့ဘူးထားပုံရတယ်။အဲ့ဒါကြောင့်သူကမကိုလိုက်မပို့ရင်နင်းသမီးရဲ့အသက်ကိုနှုတ်ယူမယ်လို့ချိန်ချောက်တာဖြစ်ပါလိမ့်မယ်။ဤဖြိုးစဉ်းစားလိုက်ပါလေ။တခါကဖះเจ้าနဲ့မှပျော်ပွဲရှင်ပွဲလုပ်တုန်းကသမီးငယ်စင်သူထက်ကမြခင်ပြင်ပေါ်ပြေးလောဆော်ကစားနေစဉ်ကချင်မလေးတဦးနဲ့ဝင်တိုက်မိပြီးလဲကြပို့ပါတယ်။လဲကြသွားတဲ့နေရာကိုဤဖြိုးရောက်သွားတဲ့အခါအဲ့ဒီကချင်မလေးကသမီးလေးကိုပြပြတလဲထူမပေးပြီးဘယ်နာသွားသေးလဲလို့ကျင်ညာနာမေးရှာပါလေ။တမီးလေးစင်သူထက်ကလည်းဘာမှမဖြစ်ပါဘူးလို့ဆိုတဲ့အခါအချင်းမလေးကပြုံးပြုံးရှင်ရှင်နဲ့သူ့မအိမ်ထောင်ထဲကတရားလုံးများကိုထုတ်ပေးရင်းစင်သူထက်ရဲ့ချစ်စရာကောင်းတဲ့ပေါဖောင်ပေါင်းလေးကိုခပ်ဖွားဖွားလေးဖြင်းညက်လိုက်ပါလေတဲ့။အဲဒီနောက်ဤဖြိုးကိုလည်းတောင်းမစကားဆိုပြီးထွက်သွားခဲ့ပါလေ။အဖြစ်ဖြစ်တွေကဤဖြိုးရဲ့မျက်လုံးထဲမှာရုပ်ရှင်အနည်းပြကွက်တစ်ခုလိုထင်ထင်ရှားရှားပေါ်လာပါလေ။အခုသူ့မနောက်ကိုလိုက်နေတဲ့တရေမမအဲ့ဒီကချင်မလေးသာဖြစ်လိမ့်မယ်လို့သူမတွေးလိုက်မိပါတယ်။အီဖြိုးကတင်းအောင်ဆရာတော်ကိုအာကုတကြီးကြည့်ပြီးဒီလိုဆိုတမိပါဆက်လို့ရမလဲဆရာတော်။တင်းအောင်ဆရာတော်ကလည်းလေးလေးနက်နက်စဉ်းစားပြီးနောက်သူသိပြီဆိုတော့ကိုသိအောင်အရင်လုပ်ရမှာပေါ့။သူသိသွားပြီဆိုတော့မှသူ့ထွက်ဝှပြူဆူတောင်းပေးကြရုံပဲတမိရေ။ဒါဆိုရင်တော့သူကောင်းရမောင်ရပုံပွားကိုကူပြောင်းနိုင်ပါပါ။
ဆရာတော်ကအီအီဖြုတ်ကိုစရိန်ပန်းရဲ့ဝိညာဉ်ငြိမ်းချမ်းအောင်ကူညီပေးရန်အကြံပြုတိုက်တွန်းလိုက်ပါတယ်အီအီဖြုတ်မှာတင်းဟုတ်ဆရာတော်ရဲ့အကြံပြုချက်တိုင်းလိုက်နာဆောင်ရွက်ရမှာတပါတခြားနေမရှိပါအဲဒါကြောင့်သူမသဘောတူလိုက်ပါတယ်ခွေဦးတန်ရှိကြီးကအီအီဖြုတ်ရဲ့ရင်ကိုပုံမတုံလောက်ချောက်ချားနေစေပါတယ်ဆိုင်ကရှိမီအောင်ကြာရလမ်းမထက်ကလွဲလို့လမ်းဘေးဝဲရမှာမှောင်မဲနေပါတယ်တကုံးစည်းလုံကအကွက်လေးကိုရောက်တဲ့အခါအီဖြိုတရာဆိုင်ကယ်ကိုတမင်အရှိန်ချော့ပြီးမောင်းနေလိုက်ပါလေဒီကွက်လေးမှာကချင်မလေးဆိုရင်ပန်ကားအက်ဆီဒန့်ဖြစ်ပြီးဆုံးမသွားခဲ့တယ်မဟုတ်ပါလားထိုးခိုက်မှာပဲအီဖြိုရဲ့နားထဲမှာတချွင်ချွင်နဲ့ငွေမောင်းတံလေးတွေစတင်ကျလာရပါပြီပြီးတော့သူမနောက်ကနေပြေးလိုက်လာတဲ့တဖက်ဖက်နဲ့အတန်းကလည်းအဲ့ဒီငွေမောင်းတံနဲ့တူကပ်ပါလာခဲ့ပါလေအီဖြိုပရိတ်ကိုနင်းလိုက်ပါလေဆိုင်ကရက်သွားပါတယ်ဟူကနယ်လေးအီးလေးကသူ့မကိုဝေဝဲနေပါတယ်ကြက်သိန်းဖြန်းဖြန်းထကကြောရိုးတစ်လျှောက်အေးစိမ့်သွားပါတယ်ဒါပေမဲ့အီးဖြူကတင်းအောင်စရာတော့မှားလိုက်တဲ့တိုင်ငါမင်းကိုကောက်ဝဲခန်းမကိုလိုက်ဖို့ပြေးပါမယ်လိုက်ဖို့ပြေးပြီးရင်မင်းငါကိုထပ်ပြီးမနှောက်ရှက်ရတော့ဘူးနော်ကဲငါဆိုင်ကကိုတက်တဖက်ဖက်နဲ့ခြေတံကိုနင်းကဆော်ကြားလိုက်ရပြီသူ့မရဲ့ဆိုင်ကနောက်ခုံပေါ်လူတစ်ယောက်တက်ထိုင်လိုက်သလိုအိကနေနေသွားပါလေအဲ့ဒီအခိုက်တန့်လေးမှာအီဖြိုခမထွက်ပြေးခြင်းလောက်အောင်ကြောက်စိတ်တွေမှုန်ထူသွားခဲ့ပါတယ်တိုးတော့တင်းအောင်ဆရာတော်ကငါသမီးမကြောက်နဲ့သူကမင်းကိုလုံးဝဒုက္ခပေးမှာမဟုတ်ဘူးဆိုတာဆရာတော်အာမခံပါတယ်အဲ့ဒီစကားကိုသတိရသွားလို့သာတော်ပါတော့တယ်အီဖြိုကဆိုင်ကယ်ကိုအဲ့ဒီနေရာကနေဖြင်းညင်းစွာထွက်လာခဲ့ပါတယ်ဆိုင်ကယ်မှာနှစ်ယောက်စီးနေရသလိုဂီယာကိုချိန်နေရပါတယ်သိပြီမကြလိုက်ပါ။ကောက်ဝဲခန်းမှရှိတဲ့ခရီးရန်ဘုရားကျောင်းရှိကိုသူတို့ရောက်ရှိလာခဲ့ပါတယ်။အီဖြူကကျောင်းဝင်းထဲကိုဆိုင်ကယ်ကိုမောင်းဝင်မှာသူ့နောက်ကအထုပ်တစ်ခုပြုတ်ချသလိုပုံကနေမြည်တမ်းထွက်ပေါ်သွားပါတယ်။ဆိုင်ကယ်ကိုဘေးကိုထိုးရက်လိုက်ပြီးအနောက်ကိုလှည့်ကြည့်လိုက်တယ်။အီဖြူကတော့ဘာကူးမှမတွေ့ရပါ။တိုးတော့သူ့မကိုအတင်ဆောင်ဆိုင်နေတဲ့တင်းအုပ်ဆရာတော်ကအုတ်တိုင်းအကွက်ကနေထွက်လာပြီးကျောင်းဝင်ပေါ်လမ်းပေါ်ကိုကြည့်လျက်ချစ်သမီးဆိုရင်ပန်တင်ဟာလွန်ခဲ့သောလီလာကကားတိုက်ခံရပြီးကွယ်လွန်သေးဆုံးသွားပြီဖြစ်တယ်။ဒါကြောင့်တင့်ကိုအီမင်းမြတ်တဲ့ဖျားเจ้าမျိုးကိုအဝင်မခံခြင်းဖြစ်တယ်ဆိုတာကိုထင်ထင်ရှားရှားသတိချက်လို့တင်ဟာဖျားเจ้าနဲ့မသက်ဆိုင်တော့ပါ။တင်တွေတက်မလို့မှကောင်းမွန်ရာဘုံဘွားကိုရောက်အောင်ကျွန်တော်နဲ့တင့်မိသားစုမှာကောင်းမွန်စွာဝတ်ပြုဆုတောင်းပေးပါမယ်။အီဖြိုမှာအကောင့်ထဲမမြင်ရတော့လေတင်ဟောဆရာတော်ကဆိုရင်ပန်ကိုပြောနေခြင်းဖြစ်မယ်လို့ယူဆမိပါတယ်။သူမရဲ့နားထဲမှာတော့ဟိုးဆိုင်တန်ခက်တဲ့ကိုကြားလိုက်ရပါတယ်။အဲ့ဒီတန်ကလမ်းမပေါ်မှာလာတယ်လို့ထင်မှတ်ရပါတယ်။တေချာစီရန်အီအီဖြူလေကျောင်းဝင်းအပြင်ကိုထွက်လာခဲ့လိုက်ပါတယ်။အဲ့ဒီခါငူဆိုင်တန်ကတိတ်သွားပြန်ပါတယ်။တင်ယောဆရာတော်နားချတာကြောင့်ဆိုရင်ဘန်ကသူမကိုသူမတေးလုံးပြီးလို့ဝိညာဉ်ဘွားကိုရောက်နေမှန်းသိရှိသွားခြင်းဖြစ်ပါလိမ့်မယ်။အဲ့ဒါကြောင့်လားမသိ။အီအီဖြူကိုကျေးဇူးတင်သွားနောက်ဆုံးနှုတ်ဆက်တဲ့အနေနဲ့လေနူအေးလေးနဲ့ပုတ်သက်ပွေဖက်သွားခဲ့ပါလေ။အီဖြိုတကူလုံးအေးမြသွားပါလေ။အီဖြိုကကဲကောင်းမွန်ရဘုံဘွားကိုအမြန်ဆုံးရောက်ရှိပါစေလို့အမကလည်းကိုပြီးဆုတောင်းပေးပါလေ။ငါညမလေးတမလွန်ဘွားမှာအင်းငင်းချမ်းသာပါစေကွယ်။ဆိုရင်ပန်ရဲ့ဝိညာဉ်ထွက်ခွာသွားရာလမ်းတစ်လျှောက်မှာတော့ခွေးမြန်ကလွန်းလွန်းဆွေဆွေညှိလိုက်သလားပဲ။ဆဆငငင်းနဲ့ဥဖိလိုက်ကြတာများဆိုကျန်နေရသူအီအီဖြူတော်မျက်ရည်များဝဲပြီးကျန်နေခဲ့ရှာရပါတော့တယ်ခင်ဗျာဟုတ်ကဲ့ပါအခုဆက်လာပြီးတော့စာရေးဆရာအကဆော်ရဲ့ဖြစ်ရမှန်ဇလန်းတပုတ်ကိုထပ်မံတင်ဆက်ပေးလိုက်ပါတယ်ခင်ဗျာဆွဲတာဆရာကြီးကောက်စပီးယားကိုမင်းရဲ့အော်တန်ကိုကြားလိုက်တဲ့အခါဦးလာသိန်းတရာကာလီပါကိုစောင့်နှင်းချလိုက်ပါတယ်အဲဒီခါသူတို့ဒိုင်နာလိုင်းငါးကြီးမှာအတန်းဆုံးအော်မီလီရဲ့ရွှေရှားမောင်းနှင်သွားပါတယ်အချိန်ကညနေစောင်းနေပြီဖြစ်ရာဥလာတိုင်းကကားမီကိုဖွင့်လိုက်ပါတယ်။သို့တော့ညာဘက်ကားမီကြီးမှမလင်းမနဲ့မိတ်တုံမိတ်တုံဖြစ်နေပါလေ။အဲဒီလိုနဲ့ကားစပယာကိုမင်းကိုကားရှိကမ်းမှရှိတဲ့စကားပြောကွက်ကတဆင်လှမ်းပြီးအော်လိုက်ပါတယ်။တင်းငုံလမ်းဆောင်ထိပဲလူခေါ်တော့ကွာ။ကားမီမကောင်းဘူး။ငါတို့ကားသွားပြင်မယ်။ဟုတ်ကဲ့ဆရာ။ဥလာတိုင်းမောင်းနေနဲ့မြောက်ပိုင်းခရိုင်တင်းနှစ်ချောက်ရင်လိုက်ဒိုင်နာကားကြီးမှာမင်္ဂလာတုံဈေးကားဝဲမှာစတင်ထွက်ခွာလာခဲ့ပါလေ
ညနေပိုင်းဖြစ်လို့ခီးသောများကများပြားလာပြီးကားပေါ်မှာမိမသားများနဲ့ကလေးများကိုဦးစားပေးကတင်ဆောင်လာခဲ့ရတယ်လို့ကားရဲ့နောက်ဘက်ပိုင်းမှာလည်းယောက်ျားသားများကတန်တန်းများကိုတွဲခိုကစီးနင်းလိုက်ပါလာကြပါတယ်အဲ့ဒီလိုနဲ့တင်းငုံလမ်းဆောင်ကိုရောက်တဲ့အခါကားကိုဆက်မတော့တော့ပဲခီးသည်များအားလုံးကိုချပေးလိုက်ပါတော့တယ်ဆဗေယာကိုမင်းကကားရှိကန်ကိုတက်လာပြီးတော့ဘာဖြစ်တာလဲအာစီကားရဲ့ညာဘက်မိကမိတ်တုံမိတ်တုံနဲ့ကွာဒီတန်းဆိုရင်ညာဘက်မောင်းလို့မကောင်းဘူးကွာလမ်းမီးတွေဘာတွေကလည်းမရှိဘူးလေကွာနောက်ပြီးငါကလည်းညာမောင်းလာပြီဆိုရင်တိတ်ပြီးမမြင်ချင်တော့ဘူးကွာဒါဆိုဘယ်တော့ပြင်မလဲအာစီရှိပြီသားမြင်းလန်ကိတ်ကကိုကျော်တို့ဆိုင်မှာတော့ပြင်မယ်ကွာပြီးရင်တော့မင်းနေတဲ့အလဲရွာကိုငါလိုက်ပို့ပေးမယ်ငါကတော့နောက်တော့မှအင်းစင်ကန်းသားပြန်ပြီးကားခေထိုးမယ်ကွာအဲ့ဒီလိုနဲ့ဒရိုက်ဘာဥလာသိန်းကသူ့ကားကိုရွှေပြည်သာဘက်ကိုခွေချပြီးတော့မောင်းနေလိုက်ပါတော့တယ်အချိန်ကာလအပြင်တော့2002ခုနှစ်ခန့်ကဖြစ်ပါတယ်ဒီဇင်ဘာလမှညနေစောင်းနာနဲ့လေအေးများကဒရဂျန်တိုက်ခတ်နေပါတယ်ရွှေပြည်သာမြင်းလက်ခေမှာရှိတဲ့ဥကျော်တို့ကားဝါချော့မှာကားချေမီကိုပြင်ဆင်ပြီးတဲ့အခါအချိန်ကညနေ6နာရီပင်ကျော်နေခဲ့ပြီဖြစ်ပါတယ်ဥလာသိန်းကဖိုင်တာယာအလေရောမှနေထိုင်တဲ့ကားဆဗေယာကိုမင်းကိုလိုက်ပို့ပြီးကားပြန်သိမ်းမှဖြစ်တယ်ရှိပြီသားတရားကြီးမှာဖွင့်လာတာအချိန်ဖြစ်လို့မိလုံးများနဲ့ထိထိန်လင်းနေပါတယ်ထိုခေတ်ကအဲ့ဒီလမ်းမမှာညနေဘက်ချိန်လိုက်ကမတော်သေးပါကာလမကြီးတစ်ခုလုံးကလည်းရှင်းလင်းနေပါတယ်ရှိပြီသားတရားကိုတက်လာပြီးတရားအစင်မိုင်းနေဆယ်မှတ်တိုင်အနည်းမှာဦးစင်တစ်ပါးနဲ့ယောက်ျားတစ်ယောက်မိန်းမတစ်ယောက်တို့မှာစကားပြောရင်းလမ်းရှောင်နေတာကိုကာမီယာအောင်မှမြင်လိုက်ရလို့ဥလာသိန်းတစ်ယောက်တွေးမိလိုက်ပါတယ်ညာလည်းနှက်တော့မယ်ကားကလည်းမရှိဘူးဆိုတော့သူတို့လမ်းလျှောက်သွားရင်တော်တော်ဝေးမှာပဲမထူပါဘူးငါလည်းကားကခါလီဖြစ်နေတာဆိုတော့သူတို့ကိုတင်သွားရင်ကောင်းမယ်ဦးလာသိန်းစဉ်းစားနေစင်ပါပဲသူတို့ကားကထူလူများနဲ့အတော်လန့်လန့်ကိုရောက်သွားခဲ့ပြီဖြစ်ပါလေအဲဒီခါဦးလာသိန်းကကားကိုလမ်းမေးချရလိုက်ပြီးနှပေးမှာငိုက်လျက်လက်ပါလာတဲ့တပည့်ဖြစ်သူစပယာကိုမင်းကိုလှုပ်နှိုးလိုက်ပြီးတော့ဟဲ့ကောင်ထောင်းကွာဟိုမှာခီးသွားနေတဲ့တူတယ်မင်းစီမိခေါ်ကွာအလေရွာထီတော့လမ်းကြုံပဲလို့ကိုမင်းလေးအိမ်ကနေရကနေအိမ်မုံစုပ်ဖောင်းနဲ့ထားလိုက်ပြီးနောက်ကားကောင်းကားနဲ့ကနေပြင်ဆင်ခဲ့ပါတယ်အဲဒီတော့ကားနောက်ခန်းကိုတက်လိုက်ပြီးကားနောက်ဘက်ခလန်းလန်းမှာလမ်းလျှောက်နေတဲ့ဦးစင်းနဲ့လူနှစ်ယောက်ထံကိုကြည့်လိုက်ပါတယ်ဟေးလိုက်ကြမလားလိုက်မယ်ဆိုရင်တက်ကြနော်အလေရွာထီရောက်မယ်ကိုမင်းကအတန်ကြီးကြီးအော်လိုက်တဲ့အခါအဲဒီဦးစင်းနဲ့လူနှစ်ယောက်တို့မှကားထံကိုပြေးလာကြပါလေလူသုံးယောက်သာပြေးလာတော့လေခြေတံတွေကလူအယောက်50ခန့်ပြေးလာတဲ့ခြေတံများဖြစ်နေလေရာဆဗေယာကိုမင်းတယောက်အလုံးကိုထိတ်လန့်သွားရပါတော့လေဒီပြေးမကြခင်ကားပေါ်ကိုဦးစင်းကတက်လိုက်ပြီးအနောက်မှလူနှစ်ယောက်လည်းလိုက်တက်ကြပါလေသို့တော်လေကားနောက်မှာတော့လူများပြေးလာနေတဲ့ခြေတံတစ်ဖုံးဖုံးကိုဆက်လက်ကြားနေရပါလေအကောင့်ထိတ်ကိုမတွေ့ရပါဟေးနေဦးငါတို့လည်းလိုက်အောင်မယ်အကောင့်ထဲမမြင်ရတော့လေအတန်တန်ကြီးများနဲ့အော်ဟစ်နေတယ်လို့ခြေတန်ကြီးများကလည်းနိကက်လာလို့ကိုမင်းတယောက်ဆွဲတာဆရာကြီးဆွဲတာမောင်းတာဦးလာသိန်းကအနောက်ကိုလှမ်းကြည့်လိုက်ပြီလူတွေလိုက်အောင်မယ်မဟုတ်လားကွာဘယ်သူမှမလိုက်တော့ဘူးဆရာကြီးမောင်းတော့မောင်းတော့ဆရာကြီးဦးစင်းကလည်းဟုတ်တယ်တကားကြီးမောင်းတော့မြန်မြန်သာမောင်းတော့ဦးစင်းကပါဝိုင်းပြောနေလို့ဦးလာသိန်းလည်းလီဘာကိုနှိမ့်ချလိုက်ပြီးအမြန်မောင်းထွက်ခဲ့ပါတော့တယ်။သူရဲ့စိတ်ထဲမှာလည်းတခုခုထူးဆန်းနေပါလေ။အဲဒီလိုနဲ့အလေရွာကိုရောက်တဲ့အခါကားပေါ်ကဦးစင်းနဲ့ခီးသည်များဆင်းသွားကြပါလေ။ဦးလာသိန်းကလည်းကားကောင်းကားနဲ့ကနေဆင်းလာပြီးတော့ဘာဖြစ်လာလဲကိုမင်း။ဟိုလေကျုပ်ကလူခေါ်ဆိုလို့ခေါ်လိုက်တာအဲ့ဒါလူအကောင့်ထဲမမြင်ရပဲနဲ့ခြေတံတွေအော်တံတွေပဲကြားရတယ်ဗျာ။နေသမောင်မင်းကဘလို့ခေါ်လို့လဲကိုမင်းကလေသူပြောခဲ့တဲ့အတိုင်းတသိမတည်းပြောပြလိုက်ရဦးလာသိန်းကကိုမင်းရဲ့ပခုံးကိုရိုက်ထည့်လိုက်ပါလေဟာကောင်မင်းကွာတော်တော်ကိုတုံးနေကောင်ပဲညနေမောင်ရင်ဒီရောက်မှအဲ့ဒီလိုခေါ်စရာလားကွာတော်သေးတော့ပေါ့ကွာငါတို့မောင်းတော့မြန်တော့လို့ကိုမင်းနဲ့ကောင်းကောင်းကောက်လိုက်ပြီကျွန်တော်လေအိတ်ချီမူလူနဲ့ဆိုတော့ပြောမိပြောရပြောလိုက်မိလို့ပါအာစီယာ
အဲ့ဒီလိုနဲ့ဦးလာသိမ်းမှာကိုမင်းကိုချခဲ့ပြီးတူရဲအဲ့ဒီလမ်းတိုင်းပြန်လဲမောင်းနေလာခဲ့ပါလေ။အပြန်လမ်းမှာတော့ကိုမင်းခေါ်ခဲ့တဲ့ချီပီသားတရားအတက်အရောက်မှာလူအုပ်ကြီးတို့ကလမ်းဘေးမှာရပ်ပြီးစောင့်နေတာကိုတွေ့ရပါတယ်။အဲ့ဒီလူအုပ်ကြီးမှာကားမီအောင်အောက်မှာပင်ဘယ်သူဘဝမှမသိရပဲမဲမဲတရံချီမကိုသာမြင်တွေ့ရပါလေ။မျက်လုံးများကတော့ဝင်းလက်နေကြပါတယ်။အဲ့ဒီကားပဲဟိတ်ကားလာပြီဟိတ်လူတို့ချို့မှာကားကိုတားကြပါလေ။ဦးလာသိန်းကလည်းထိုသူတွေဟာလူမဟုတ်မှန်းသိလိုက်ပြီးမို့လေပါကိုအောက်ကိုနှိမ့်ချလိုက်ပြီးထိုနေရာကနေခက်သွက်သွက်မောင်းထွက်လာခဲ့ရပါတော့တယ်။မြောက်ပိုင်းခရိုင်116ရင်လိုက်မှာမင်္ဂလာတော်ဈေးမှာဂိမ်းစာတင်ပြီးအင်းစိန်ကိုဖက်တန်းကအင်းစိန်ပန်းညာမှာတဆင်နိုင်သာယာဘက်ကိုဆက်လက်မောင်းနေတဲ့လိုင်းကဖြစ်ပါလေ။ထိုရက်ကလည်းမိုးရွှင်ကြီးဖြစ်ပါလေ။ဒရိုက်ဘာဦးလာသိန်းနဲ့ဆက်ပြာကိုမင်းတို့မှာထုံးစံတိုင်းကားဆွဲလာခဲ့ရအိုင်သာယာမှာဂိမ်းဆုံးသွားပြီဖြစ်ပါလေ။ဦးလာသိန်းကကားပေါ်မှာ gas ချီနေကိုကြည့်လိုက်ရင်ကားသိမ်းလို့မရသေးဘူးဟာ gas နည်းနေတယ်။မနက်မှထားပြမယ်ဆိုလေ gas တန်းစီရတာနဲ့ဘာနဲ့ဆိုတော့အချိန်ကုန်တယ်ကွာဟဲ့ရ။ဒီတော့ငါတို့လိုင်သာယာကနေအင်းစိန်ပန်းညာကိုတကြောင်ထပ်ဆွဲမယ်။အင်းစိန်ပန်းညာရောက်ရင်တော့ POC ကွေးက gas ခိုင်မှ gas ဖြည့်ပြီးတော့ကားပြန်သိမ်းမယ်။မင်းအဆင်ပြေရဲ့လား။အဆင်ပြေပါလေအာစီ။ကျုပ်လည်းဒီညအိမ်မပြန်တော့ဘူးလား။အုံနာအိမ်မှာပဲတညကွေးလိုက်မယ်။ဘောဘဲကလည်းကောင်းနေပြီကို။ကိုမင်းပြောတဲ့အခါဦးလာသိန်းကကိုမင်းကိုကြည့်လိုက်ပြီ။အေးကွာ။အပျော်ပါးတွေပါလေရှော့ကွာ။ညဆိုလည်းကျန်းတဲ့တကောင်ကြီးဘောဘဲထကြည့်တယ်။မနေ့ဆိုရင်လည်းအစောကြီးထပြီးလိုင်းကဆွဲတာ။အခုချိန်ဒီမဟုတ်လား။ကြာရင်မင်းကျမ်းမာရေးထိခိုက်မယ်နော်ကိုမင်။ဟုတ်ကဲ့ပါအာစီယာ။ဒီနေ့ကမယူဝဲကောင်းလို့ပါဗျာ။အဲ့ဒီလိုနဲ့နိုင်သာယာကိစ္စမှာဆရာတစ်ဘက်နဲ့ရောကားပြန်မောင်းနေလာကြပါလေ။ကားကိတ်ကနေထွက်လာတဲ့အချိန်မှာပင်ည9နာရီကျော်နေပြီဖြစ်ပါတယ်။မိုးရင်းကာလမှုကောင်းငင်ကြီးကအုပ်ဆိုင်နေပါလေ။မိုးသားတိမ်လင်များဖုံးအုပ်နေလို့ပတ်ဝန်းကျင်ကလည်းပူပြီးမှောင်မိုက်နေပါလေ။မိုးကလည်းတဖွဲဖွဲရွာချနေပါလေ။ထိုစဉ်တုန်းကည9နာရီ8နာရီခန့်ဆိုရင်ခီးသွားများမရှိတော့ပါလိုင်းသားရကိစ္စမှာကားစာထွက်လာတော့လေအခုထိကားပေါ်မှာခီးသွား၄၅ဦးသာရှိပါလေအဲ့ဒီလိုနဲ့မကြခင်ရုံးရှည်မတ်တိုင်ကိုရောက်ရှိလာခဲ့ပြီဖြစ်ပါလေထိုစဉ်ကရုံးရှည်မတ်တိုင်မှာအခုလိုစီကားခြင်းမရှိသေးပါနေချိုကိုကိုပင်ကြီးများနဲ့အုပ်ဆိုင်ဆိုင်ဖြစ်နေပါလေရုံးရှည်မတ်တိုင်မှာခီးသည်များရှိတတ်လို့မတ်တိုင်ကိုထိုးလိုက်တော့လေကားကိတ်မှလူမရှိပါမိမိတို့ကားရဲ့အရှိမလိုင်းကားတစ်စီးကထွက်သွားသည်မှမကြသေးလို့ခီးတယ်များအကုန်ခောက်သွားခြင်းဖြစ်မယ်လို့ဦးလာသိန်းကတွေးလိုက်ပြီးကားကိုဆက်တက်လိုက်ပါတယ်။3မိနစ်လောက်တော့ဆောင်းအောင်မှာပဲ။ထိုးစင်မှာပဲကိုကိုပင်ကြားမှာချက်အင်းကြီးလက်ရှိအစိုးအပြာကဝတ်ထားတဲ့လူငယ်တစ်ဦးကထွက်လာခဲ့ပါတယ်။လူငယ်မှာအသက်20ခန့်ပဲရှိလောက်အောင်မှထင်ပါလေ။ဦးလာသိန်းထိုင်နေတဲ့ကားကောင်းကအနီးကိုလှမ်းလျှောက်လာပြီးတော့ကားဆရာကျွန်တော်ငါးထိပ်မှတ်တိုင်ကိုသွားခြင်းလို့ပါကျွန်တော်မှာပတ်စံလည်းမပါလို့ပါလူငယ်ကတောင်းပန်တိုးချုံနေလို့ဥလာသိန်းကကောင်းကျင်ပြလိုက်ပါလေခီးသောများသွားရင်လာရင်ပတ်စံလမ်းစီပြတ်တက်သည်ဖြစ်လျာကားဆရာတွေကနားလည်မှုရှိစွာခေါ်ဆောင်ပေးလိရှိပါလေဥလာသိန်းကအဲ့ဒီလူငယ်ကိုကားနောက်ခန်းမှာတက်ရန်အတွက်လက်နဲ့ပြောလိုက်တဲ့အခါထိုလူငယ်ကကားနောက်ခန်းကိုရှောက်သွားပါလေဥလာသိန်းကလည်းစကားပြောကွက်ကနေကိုမင်းရေအခုတက်မယ်တယောက်ကငါ့အသည့်နော်အဲ့ဒီလိုပြောလိုက်ပါလေ။နိုင်ငံမောင်းတဲ့လောကမှာကားဒရိုင်ပါနဲ့အတိလို့ပြောလိုက်ရင်ကားဆက်ပြားကကားကမကောက်ရပါ။အဲ့ဒါကတော့ကားဆရာများအကြားမှာလက်ခံလိုက်နာတဲ့ဒလိတစ်ခုဖြစ်ပါလေ။ဦးလာသိန်းအော်လိုက်လို့ကိုမင်းကကားပေါ်မှာစောင့်နေတော့လေလူတို့တယောက်မှတက်မလာပါ။ကားပေါ်မှာလေခီးတဲ့6ဦးခန့်သာရှိသလိုမှတ်တိုင်မှာလည်းလူတို့တယောက်မှမရှိပါ။ကားလမ်းမကြီးတစ်ချောင်းလုံးမှာလေမိုးရွာလို့လူရဲ့လူကြီးပင်မရှိပါ။အစီဘယ်တယောက်လဲဗျခုနကတက်တော့တဲ့ကောင်းလေးလေကွာရှေးအင်းကြီးအဖြူလက်ရှိနေမတက်ပါဘူးအစီအဲဒီကဥလာသိန်းလေစိတ်ထဲစလုံးစလုံးဖြစ်သွားပြီးတော့ကာကောင်ကနေကနေဆင်းလိုက်ကကားနောက်ခန်းကိုလာကြည့်ပါလေအဲဒီကဆပီယာကိုမင်းပြောတဲ့အတိုင်းကားပေါ်မှာအဲ့ဒီကောင်းလေးကိုမတွေ့ရပါဥလာသိန်းလည်းမယုံလို့ကားကိုကြွေပတ်ကြည့်တော့လေလူရိပ်လူချေပင်မတွေ့ရပါအဲ့ဒီလူငယ်မှာလူမဖြစ်နိုင်မှဥလာသိန်းတရားထိုးတော့မှသိလိုက်ပါလေ
အဲ့ဒါကြောင့်ဘာစကားမှဆက်မပြောတော့ပဲကားကောင်းကန်းကိုတက်လာပြီးကားကိုမောင်းနေထွက်ခွာလာခဲ့ပါတော့တယ်အဲ့ဒီလိုနဲ့မကြခင်ငါးထိပ်မှတ်တိုင်ကိုရောက်လာခဲ့ပါတယ်ဦးလာသိန်းလည်းမှတ်တိုင်မှာကားကိုရက်လိုက်ပြီးကားပေါ်ကနေဆင်းလာခဲ့ပါတယ်ခေါင်းတော်ခန်းကိုတစ်ချက်ကြည့်လိုက်ပြီးညီလေးညီလေးသွားချင်တဲ့ငါးထိပ်မှတ်တိုင်ကိုရောက်ပြီကွာဆင်းတော့နော်အဲ့ဒီလိုပြောလိုက်တဲ့အခါခေါင်းတော်ခန်းမှာမှတ်တိုင်ရက်နေတဲ့ကိုမင်းရဲ့နှမေးမှာဒီတစ်ချက်ဝှက်တိုက်သွားသလိုဖြက်ကနေထွက်သွားတဲ့ခန်းသားမှုမျိုးကိုခန်းသားလိုက်ရပြီးနောက်ကားနောက်ခြေနှင်းကုန်ကိုလည်းသုံးစုံတစ်ယောက်ကနင်းသွားသလိုဘုံကနေအတန်မြည်သွားပါလေအဲ့ဒီလိုနဲ့ပဲဦးလာသိန်းကကားရှိခန်းကိုပြန်လာပြီးကားကိုဆက်ပြီးမောင်းလာခဲ့ပါတော့တယ်အင်းစိန်ပန်းချံမှတ်တိုင်မှာကားကဂိတ်ဆုံးပြီဖြစ်လို့ခီးသည်များအားလုံးဆင်းသွားကြပါတယ်အဲ့ဒီတော့မှဆပယာကိုမင်းကကားရှိခန်းကိုတက်လာခဲ့ပါတယ်အစီခုနကဘာဖြစ်တာလဲဗျအချိန်ကည၈နာရီကျော်နေပြီမို့ကတ်ဆိုင်မှာလူရှင်နေပါလေအေးခုနကမင်းကိုပြောလိုက်ရင်မင်းကြောက်တော့မှဆိုလို့မပြောတာကွာရုံးရှိမှတ်တိုင်မှာကောင်းလေးတယောက်ကငါ့ကိုလာပြောတယ်သူ့မှာပတ်စံမပါလို့တဲ့ငါထည့်မှတ်တိုင်ကိုလိုက်ပေးရသေးတယ်ကွာငါလည်းသူ့ကိုပေးစီလိုက်တာပေါ့နောက်တော့မင်းပြောတော့မှငါလည်းစဉ်းကြည့်တော့သူ့ကိုမတွေ့တော့ဘူးကွာအဲ့ဒါနဲ့ငါလည်းငါထည့်ရောက်တော့သူ့ကိုစိတ်နှောက်ဆိုပြီးပြောလိုက်ရတာအဲ့ဒီခါကျမှကိုမင်းတရားကြောက်လန့်သွားပါလေကဆိုင်မှာကပ်ဖြည့်ပြီးအင်းစိန်ကားနာမှာရှိတဲ့အုံနာထံမှာကားကိုအခါတိုင်ခဲ့ရပါတယ်အုံနာဖြစ်သူနဲ့စကားစမိပြောပြတော့မှနေ့လေကရုပ်ရှင်မှတ်တယ်မှာကောင်းလေးတယောက်ကိုကားချိတယ်ပြောတယ်ဗျကိုလာသိန်းတော့မသိဘူးလားအုံနာတော့မှကိုလာသိန်းနဲ့ကိုမင်းတို့တယောက်မျက်နှာတယောက်ချီကထူဆန်းသွားကြပါလေကျုပ်တို့နဲ့မကြုံလိုက်လို့မသိလိုက်ဘူးဗျကောင်းလေးကငငယ်လေးပါဗျာအသက်ကလည်းရှိလာမှ20ဆုံးဆုံးတော့ပေါ့ကာကာကာကိတ်ကနေအထွက်သူကလည်းလမ်းလျှောက်လာရင်းနဲ့ချော်အလဲနေကားနောက်ဘေးအောက်ကိုခေါင်းဝင်သွားတာပဲဗျာအိုးတနာပါလေဗျာဖြစ်မှဖြစ်ရလေဟုတ်ပါဗျာဟုတ်ပါအင်းကြီးကလည်းလက်ရှိအဖြူအောင်လေးနဲ့မဆိုးကလည်းအပြာကော်လေးဗျာအုံနာပြောတဲ့စကားကိုကြားလိုက်ရတဲ့အခါမှာဥလာသိန်းတွေ့ခဲ့တဲ့ကောင်းလေးမှာထိုကောင်လေးနဲ့တတိယလေးတူနေတာကိုသိလိုက်ရပါတော့တယ်။အဲ့ဒါတွေကတော့ဥလာသိန်းနဲ့ဆပယာကိုမင်းတို့ရဲ့ဘဝတကွေ့မှာတွေ့ကြုံခဲ့ရဦးတယ်။ကိုရိနန္ဒဘဝဖြစ်ရများပင်ဖြစ်ပါလေ။ဖြစ်ရမှန်တိုင်းအမည်နဲ့နေရာများကိုမပြောင်းလဲပဲတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာ။ဟုတ်ကဲ့ပါပရိသတ်တို့ခင်ဗျာ။ဆာရေးဆရာပီပီမန္တလေးနဲ့ဆရာအခါဇော်တို့ရဲ့ဖြစ်ရမှန်ဇလန်းကောင်းများကတော့ဒီနေရာမှာပဲပြီးဆုံးလို့တော့ခဲ့ပါပြီခင်ဗျာအဆုံးထိလိုက်ပါနားဆင်ပြေးခဲ့ကြတဲ့ပရိသတ်တယောက်စီတန်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာဆာရေးဆရာဆရာအခါဆောင်နဲ့ဆရာပီပီမန္တလေးကိုလည်းကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ